ကျေးဇူးပါတယ်ရှင်တရားထုတ်လေးတင်ဆက်ပေးနေရပါဒီတော့ပြည်သူတွေအခုဆိုရင်ဒါခေတ္တပြုံးအစီအစဉ်ကိုဓာတ်ရိုက်ဖုန်းခေါ်ဆိုလို့ရပါပြီဖုန်းနံပါတ်ကတော့39450 999466ဖြစ်ပါတယ်ရှင်ใช่ป่ะฟ้องซ่าเสร็จแล้วอย่าบาไปแล้วโหตอนเนี่ยปะทะไปแล้วดิอคอมบ็อกซ์ชื่อนี้ล่ะบ่เนาะไม่รู้เล่ามาเลยถ้าเนี่ยปะทะไปแล้วไปซื้อนี่เลยอย่าบาเลยทีวีตันลีโทรไปท่าบาเนาะฮัลโหลมิงลาบาโอเคฮอกคิดจะเปลี่ยนไปซื้ออย่าบาใช่โอเคอันเดียเลยซื้อไม่รู้บาฮอกแกอันนี้มีบาใช่เออันเดียเลยปะทะกู60เนี่ยจะไม่ใช่บาฮอกแกตัวเนี่ยเลยอคอมบ็อกซ์ดีๆไปแล้วตัวแวะๆจูบิงุบดีเปลี่ยนได้บาเลยอ๋อตัวอคอมบ็อกซ์ดีๆไปแล้วฮอกแกဟုတ်လို့လုံးစီအောင်မေးပြပါရှင်။ဟုတ်ကဲ့ဟုတ်ကဲ့မေးပြပါမယ်။အန်တီဘယ်ကဆက်တာလဲရှင်။ကျန်တော့ပါရှင်။ကျန်တော့ဆက်တာ။ဟုတ်ကျေးဇူးများအတင်ပါတယ်ရှင်။ဟုတ်ဟုတ်ဟုတ်။အခုနေတဲ့အန်တီကအသက်က62နှစ်ပါတဲ့။ဟုတ်ကဲ့။ဆိုတော့တွားအခေါင်းပေါက်တွေဖြစ်ပြောတဖြည်းဖြည်းနဲ့စားနေတဲ့တွားဟိုဒီငုတ်စီလေးအတူလေးပဲကျန်တော့တယ်ပေါ့နော်။ပက်ပက်ထွက်တာပေါ့။ပက်ပက်ထွက်ကုန်တာပေါ့နော်။အဲ့ဒါဘာလို့ရမလဲနှုတ်တင်လားဆိုတာကိုလည်းပြောပြပေးပါဦးနဲ့။ဟုတ်ကဲ့။ဟုတ်။တွားတွားပက်ပက်ဘိုးစားပြီးတော့ပက်ပက်ပြီးထွက်သွားတာပေါ့နော်။ဟုတ်ကဲ့။ဒါဆိုရင်တော့ဒီဟိုဆရာဝန်နဲ့ပြတာပြီးတော့တချို့အပိုင်းတွေကြတော့ဟိုအရင်ကုသလို့မရတော့ဆိုရင်တော့နှုတ်တင်ပါတယ်။တကယ်လို့နည်းနည်းကြံသေးတယ်ထိမ့်သိမ့်လို့ရသေးတယ်ဆိုရင်တော့တွားအမြင့်ကိုလည်းအကျော်ထုတ်ပြီးတော့လေတိုင်းထည့်မယ်ထည့်ပြီးသွားရင်ပေါ်ရက်ကဟိုဒီအစွတ်တဆုတ်လိုက်လို့ရှိရင်ရနိုင်ပါသေးတယ်။ဟုတ်ကဲ့အဲ့ဆိုအောက်ကငုတ်ဟိုခိုင်နေသေးတယ်ဆိုရင်တော့ခိုင်နေအနုတ်ကခိုင်နေသေးတယ်မလှုပ်ဘူးဆိုရင်တော့ကျွန်တော်တို့ထိန်းထားလို့ရပါတယ်။တကယ်လို့မရတော့ငုတ်ကလည်းဟိုနဲ့နေပြီထိန်းလို့လည်းအမြင့်ကလည်းမကြံတော့ဘူးဘယ်တော့မှမကြံတော့ဘူးဆိုလို့ရှိရင်တော့ဒါဖဲသင့်ပါတယ်ဟုတ်စက်ထားမယ်ဆိုလို့ရှိရင်ဒါဟိုဘာလို့ပြောလဲနောက်ကြရင် infection ဝင်ပြီးတော့ပြည့်ရတယ်လာနိုင်ပါတယ်။အော်အဲ့ဒါရောရှိတော့မဟုတ်ဘူး။တော့အချိန်နေအရင်ဆုံးတွားပြီးတော့ပြလိုက်တော့ဘာရှိနေအရင်ဆုံးဆက်စားရမယ်။ခိုင်သေးလား။ဘာမှမဝင်ကုသလို့မရတော့ဘူးလားပေါ့နော်။မရတော့ဘူးဆိုရင်တော့နှုတ်တင်ပါတယ်။ထိမ့်သိမ့်လို့မရဘူးဆိုရင်နှုတ်မယ်။ရသေးတယ်ဆိုရင်လည်းရသလောက်ထိမ့်မယ်။ဟုတ်ကဲ့။တော့တန်ဘူကလည်းတော့ဆက်ပြီးတော့ထားတော့ဒီတိုင်းထားတော့မတင်တော့တော့ဘာလို့ဒီတွားအငုတ်ကကြတော့သူကဟိုဒီတိုင်းတင်ကြီးရဲ့ပဲ့တာမဟုတ်ဘူးလေပဲ့ပဲ့ပဲ့ကြတာအချွန်တက်တယ်ဖြစ်နေတယ်ဒီဥဒ္ဒါအရှောင်းအမြဲတမ်းတွသွားပြီးတော့ထိုးနေမယ်ဆိုလို့ချင်းရှာတွေထိုးမယ်နောက်ပစောင်းတွေကိုခဏခဏထိုးမိမယ်ဆိုလို့ချင်းရှာတွေပစောင်းတွေမှာအနာပြက်လာတတ်တယ်ဟုတ်ဩဟုတ်ကဲ့ပါအဲ့တော့အန်တီနေဆိုဆရာဝန်တော့ပြရတော့အကောင်းဆုံးပါပဲเนาะတော့ပြပြီးတော့ဘယ်လိုကုသမှုခံယူရမလဲဆိုတာတော့အကောင်းဆုံးတိုင်မဆွေးနွေးပါလို့အကြံပြုချင်ပါတယ်ရှင့်ဟုတ်ကဲ့ပါဖုန်းကောလေးလက်ခံနေပါတယ်တီဗီတက်လေးရှာထားပြီးပါဟယ်လိုဟယ်လိုဟုတ်ကဲ့မင်္ဂလာပါခေတ္တပြုံးမေးစစ်စရာပါရှင့်ไอ้ညီมาลีหว่าลีตะมี้นี่ก็5นิดควဲพี่ล่ะ5นิดควဲဟုတ်ဟုတ်แกပါရှင်5นิดควဲอูตัวตั้วปูซ่าတော့จ๋านี่ဟုတ်แกตั้วลีอ่ะแต่ว่าตูน่าတော့မน่าดีဟုတ်แกมาဟုတ်ตู้လीซีกันปยาဟိုစုတ်လို့အချိန်ရောက်ပြီလားဗောเนาะอ๋อဟုတ်แกဟုတ်แกဒီตั้วลีอ่ะအောက်ตั้วลีเจင်းနေသီးล่ะถั่วတာလို့ရှင်อ๋อไอ้လိုအကျဲပဲถั่วလာมาล่ะပြီးချင်တယ်ဒီတိုင်းမဲล่ะอ๋อလीရသပါဟုတ်ငယ်ตั้วลีเนี่ยปูซ่าเนี่ยล่ะဟလားมาဟုတ်တယ်ပူစားပြီးတော့ကျဲနေကျဲနေอ่ะဟုတ်ဟုတ်တယ်ဟုတ်ကြီးသွားရင်လည်းမဆုံးသေးဘူးเนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါ9နှစ်ခွဲပြီเนาะဟုတ်ကဲ့ဟုတ်ကဲ့မေးပြပါမယ်เนาะမကျေးဇူးပါကျေးဇူးတင်ပါတယ်မဘယ်ရဆက်တာလဲအရင်ကပါရင်ကဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်เนาะဟုတ်ကဲ့ရှင်ကျေးဇူးပါဒီအမရဲ့သမီးလေးက9နှစ်ခွဲပေါ့နော်ဟုတ်ကဲ့ပြောငယ်သွားတွေကပိုးရီစားပြီးတော့ကျုပ်တို့ကျေးကျေးလေးဖြစ်နေရဲ့အဲ့တော့ဒါဘယ်လိုလုပ်ရမလဲဆိုတော့ဆရာအကြံပေးပေးပါဦးနဲ့ဟုတ်ကဲ့ပိုးစားရုံပဲရှိတယ်နာရိုင်းပါကျင်နာရောမရှိပါဘူးဆရာဟုတ်ကဲ့ဟုတ်ဒါဆိုရင်တော့ဒီသွားကိုဆရာဝန်နဲ့ပြတာပြီးတော့အဲ့ပိုးဥဒါပေါ့နော်ဒီအချိုက်နေမျက်နှာပြင်းနေမညီမညာချိုက်နေပြီဆိုရင်တော့အဲ့ဒါကိုသွားပြီးတော့ဟိုဖြည့်ထားတင်တာပေါ့ဟုတ်ကဲ့မနာကျင်သေးဘူးဆိုလို့ချင်းသွားပြီးတော့ကြိုးပိတ်ထားတာကောင်းပါတယ်ပိုးစားတာဒီတိုင်းပဲဘာမှဖြစ်သေးဘူးဆိုပြီးဆက်ထားလို့ချင်းပို့ပို့ပြီးတော့ဆိုးလာရင်ဟိုရောင်းလာမယ်ပေါ့နောက်ပြေးတည်လာမယ်ဟုတ်ဟုတ်ကဲ့အဲ့ဆိုရင်ဘာမှဖြစ်သေးဘူးဆိုရင်တော့သွားကိုသေချာတိုက်ရမယ်ပေါ့တိုက်ရတိုက်ရကလေးကိုသွားသေချာငါ့အသက်ပဲလေငါ့နှစ်ခွဲဆိုဟုတ်ကဲ့ရပါပြီဟုတ်အဲ့ဆိုတော့ချင်းဟိုသွားတိုက်စေးရဲ့သွားတိုက်စေးကိုသွားတိုက်ဒီသွားတိုက်တန်ထည့်ရဲ့တဝက်လောက်ပေါ့နော်တဝက်လောက်ကိုထဲပြီးတော့တိုက်လို့ရပြီဟုတ်ဟုတ်ကဲ့ပါအဲ့တော့တေချာတိုက်မယ်စားစားပြီးပြုဆင်းမယ်ဟုတ်ကဲ့ဟုတ်အဲ့လေပုံမှန်လုပ်ပေးတာရုပ်ကောင်နဲ့ချိန်ပေါ့နော်ဟုတ်ကဲ့တိုက်ပေးပါဟုတ်ပြီးသွားလို့ရှိရင်တော့လည်းဥဒါလုပ်ပေးပေါ့နော်ဒီဆရာဝန်နဲ့ပြတာပြီးတော့ပိုးစားတာလေးဖာထည့်ပေးပါဖာထည့်ပေးပါဟယ်လိုမင်္ဂလာပါခေတ္တပြုံးမေးစီစရာပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့တဖုံးလေးရောင်းရောင်းလေးလို့ဟုတ်ကဲ့မှာမေးပေးပါဟုတ်ကဲ့တဖုံးရောင်းလေးလို့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါမှာဟုတ်အမဟိုဘယ်ရဆက်တာလဲအခုတ်ကူပါပါခုတ်ကူอ่ะအော်အဝေးရပဲဟုတ်ကဲ့အခုလောအပေးတဲ့ကျေးဇူးတင်ပါတယ်မေးပေးပါမယ်เนาะအမဟုတ်ကဲ့ပါရှင်ဆရာတဖုံးလေးရောင်းရောင်းနေလို့ပါတဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဘယ်လိုလုပ်ရလဲဆိုအဲ့ဒါပဲဆရာ
ตะปงนี่ขนาดไหนอย่างสอตะปงนี่ขนาดไหนอย่างเดี๋ยวตั้วมาตัวจောက်ดิกันนี่โหลบ่อ๋อตั้วมาจောက်ดิตั้วบลาวไต่เดี๋ยวส่วนแม้แล้วเว้ยตัวสนิทมันมาเนี่ยด้วยจองมึงโหลตั้วมาจောက်ดิกันนี่แหละตั้วมาจောက်ดิกันได้ด้วยจองมึงโหลตะปงตาดิยาวนี่ล่ะบ่อ๋อดูตั้วไต่เห็นเนาะด้วยถั่วเลยแม้อ๋อโอเคตะปงยาวเห็นด้วยถั่วได้ถั่วได้อ่ะส่วนบลูกุตาด่าတော့โหเสี่ยวเวนเนี่ยปัดตาพี่จောက်ดิโอเผยชาเต็มมาเลยจောက်เผยอ่ะจောက်เผยอ่ะโอเคโอเคคือข้าเปล่าพูดเลยจောက်ดิมาล่ะรู้สิเนี่ยตั้วเอาที่ไข่ที่ไข่โอเคจောက်ดิมาล่ะรู้สิตะปงตาดิอ่ะตะพี่ออกกูนิ่งเซ็งนิ่งเซ็งล่ะแม้နောက်တဖုံးနေရောင်လာမယ်နေစင်းလာမယ်ပေါ့ပြီးတော့နောက်သွားတွေကသူကတဖုံးသားနေစင်းလာတဲ့အနေနဲ့အောက်ကအယိုးကလည်းတဖြည်းဖြည်းနေစင်းလာတယ်เนาะအယိုးတွေနေလာတဲ့အတွက်ကြောင့်မို့လို့သူကထိန်းထားတဲ့အယိုးမရှိတော့ဘူးဆိုရိုင်းနေလာမယ်သွားတယ်နောက်ဆုံးကျွတ်တဲ့အထိရောက်သွားနိုင်တယ်ဩအဲ့ဒါဆိုမှန်းเนาะဟုတ်ကဲ့သွားတစ်ချောင်းကျွတ်တာနဲ့ဘေးနားသွားတွေကအကုန်ရိုင်းလာပြီးတော့ဘေးသွားတွေပါကူးတာမျိုးဒါမျိုးဖြစ်တတ်တယ်เนาะဟုတ်ကဲ့။နောက်ပြီးကြောက်ကလည်းသူကလေနည်းနည်းကတ်ပြီးသွားလို့ချင်းမခွာဘူးဆိုရင်သူကအဲ့နေရာမှာထက်ကတ်ထက်ကတ်ထက်ကတ်နဲ့တဖြည်းဖြည်းများများများလာဇက်တစ်ခုလုံးဖြစ်သွားတယ်။အဲ့ဒီကြောက်ကြီးကိုချစ်ပြရမှာပေါ့။ကြောက်တွေဟုတ်ဖယ်သေးပါ။ဖယ်ထုတ်ပြရမှာပေါ့နော်။ကြောက်တထင်းဖြစ်နေ။ကြောက်တထင်း။အလဲတကူဒီသွားစိတ်ကနေမှာဖယ်လို့ရတာ။ဟုတ်ကဲ့ရပါတယ်။အော်အဲ့ဆိုအမမြင်မြန်လေးသွားဖယ်လိုက်ပါတော့။ဟုတ်ကဲ့။တခြားမကောင်း။အချို့ကြတော့လေဟိုအယူဆနည်းနည်းမားနေတာလည်းရှိတာပေါ့နော်။ဒီကြောက်တွေရှိမှာပဲသွားတွေကနောင်းနေတယ်။哦ไข่นี่ไข่นี่ไข่นี่ไม่หลบหูป่ะไอ้หล่นပြောได้แล้วเอาไปตั้วเจ้ามะชินเนี่ยเอาเจ้าชิไล่เลยชิงตั้วอะกုံลงเนี่ยดิตั้วอมิตรดิปอลามั้ยพี่ว่าจริงล่ะเลยมั้ยป่ะเนาะตั้วดิเจ๊วามั้ยไอ้หล่นမျိုးหลูเนี่ยตะคุตะหยอกตะหยอกပြောจ๋าอ่ะป่ะเนาะโอเคแล้วတော့ดิตั้วเจ้าเนี่ยแฟ่แท้เนี่ยโหตรุชิเนี่ยด้วยเจ้ามึงตั้วปูปูซูลาราดิตรุโหอ่ฉิงมีแฟ่ไล่มั้ยဆိုလို့ชิงตะอ้าดิเปลี่ยนก้าวล่ะตะพงตาดิเปลี่ยนตက်ลามั้ยเปลี่ยนก้าวล่ะมาป่ะเนาะตั้วดิแลเปลี่ยนไข่ลาเลยมั้ยโหโอเคเดี๋ยวโหเตี่ยวสกาเตี่ยวหน้าเนี่ยน้ําถ่าไปเนี่ยเสี่ยวสกาเนี่ยหน้าท้องซ้อมมาลูกโอเคเดี๋ยวฟงเสร็จลงอย่าบาดีเลยเฉยจั่นดีบาดีตัวญา9450 9546ชัดๆไปชิโอ้นิงลาวะคิดจะเปลี่ยนเมซีซินอ่ะบาชิอะมาหว่าเลยโอเคตะมิเลียเลยแน่ๆคว้าสิบีมาตะมิเลียแน่ๆคว้าสิบีโอเคมาเปียวบาโอ้ตัวอ่ะนี่พี่ตาไอ้ตัวไต่ตาไอ้บาจ่าเลยยังขัดตาบ่เนาะอาจารย์เสี่ยวตู้โอ้บ่เนาะตัวไต่บ่ตัวไต่นี่จ่าไปบ่าวลูกเปียวชี้ตัวเลียจ่าแม้เนี่ยชิดทวาลีเมนเนี่ยอ๋อโอเคโอเคไม่ไปบ่แม่เนาะมาเฟียเสร็จตาแล้วရှင်มาอ๋อแม่เลียบ่มาแม่เลียเสร็จตาโอเคป่ะอาพี่ด้วยเจซุหมายติมาเลยရှင်ไม่ไปบ่แม่เนาะโอเคป่ะရှင်เนี่ยดิตะมี้เลียจ่าတော့2นิดคว่ําชี้บ่าบีเนี่ยだแม้โอเคเลียตั้วตั้วไต่ปုံตั้วไต่นี่สนิทจาลีဖြစ်ဖို့အတွက်เสียดาปะตาไปบ่าวเนี่ยคือเลียตั้วไต่อ่ะยังขัดหลุบ่าเนี่ยဟုတ်เนี่ยตั้วเลียก็เลยแม้นี่ปูซาไปဟုတ်ๆแม้นี่ไปဆိုတာปูซาနေဟုတ်ๆဟုတ်ๆแกแล้วแม้นี่ได้แม้นี่ไปปูซาနေတာတကယ်လို့ဟိုมาราရှိတယ်ပြောတာရှိတယ်ဘာလို့แกแล้วมาနေပြီဆိုရင်တော့ तू ปูซาတာยัดตั้วလို့อ๋อသူဟာနေသူလေအေးปูซาတာยัดตั้วတဲ့တောင်လို့มาวาပြီအဲ့လိုဆိုရင်တော့တိတ်ဆိုရင်ညာမလို့တော့ဘူးပျော့နေတယ်တကယ်လို့ပက်ပယ်ပြီးကြာတယ်ဆိုရင်တော့ဒါปูอ่ะဟိုปูซาတာแอดเจဖြစ်တယ်လို့ပြောတာဘာလို့แอดเจဖြစ်နေတယ်ဟုတ်အဲ့ဆိုရင်တော့ဒါกูตามายาဟုတ်နောက်ကလေးကြာတော့ तू อ่ะနှစ်နှစ်ခွဲပြီเนาะနှစ်နှစ်ခွဲပြီဆိုလို့ရှိရင်ကလေးကိုဒီ fluoride ပါတဲ့ตั้วတဲ့စင်းနဲ့တုံးလို့ရပြီတုံးတဲ့ခါကြာလို့ရှိရင်လည်းပဲကြီးစိအသေးစားလောက်ပဲငါတိုက်တယ်ငါတိုက်တန်လေးมาထည့်ပြီးတော့တိုက်ပေးပါကလေးကကြာတော့သူ့ဟာသူလို့တိုက်အစင်မပြေပါဘာမဟုတ်ဘူးငါတိုက်တာလူကြီးကตั้วတိုက်ပေးရပါမှာဟုတ်ကဲ့ဟုတ်ตั้วတိုက်ပြီးွားလို့ရှိရင်ကလေးကိုအဲ့ဒါမျိုးမရှာရဘူးပေါ့ဟုတ်ကဲ့ဟုတ်ကဲ့ပြန်ပြီးတော့ဘယ်လိုကြည့်ရမလဲမျိုးဘာဘယ်လိုကျင်းလိုက်ပေါ့เนาะအဲ့လိုပြောတာမှာဟုတ်ကဲ့ဟုတ်အဲ့ဒါပြောရရင်သွားတိုက်လို့သူကသွားတိုက်တာကနေခက်ခဲတဲ့ကနေခက်တယ်ဟုတ်ကဲ့ကလေးကိုသွားတိုက်မလားပေါ့နော်ဒါမှမဟုတ်တခုခုယူမလားလက်ဆောင်တခုခုပေါ့နော်သူကြိုက်တဲ့ဟာလေးပြောတယ်အယုတ်ယူမလားပေါ့အဲဒီကလေးကအယုတ်လိုချင်တော့သွားတိုက်ရောဟောအဲ့လိုနောက်လေးတော့ပေးရအယုတ်တွေခဏခဏပေးရတော့ပေါ့ဒါမှမဟုတ်လို့ချင်းလည်းပေါ့နော်ဘယ်နှစ်ရက်တိုင်မှပေးမယ်အဲ့လိုမျိုးဆိုတော့ခဏခဏပေးကြမလို့တော့ဟုတ်ပါဘူးဟောကြနေရန်တိုင်တယ်ပြောမနေ့တခါညတခါဆိုတော့အယုတ်တွေပေါ့ဟုတ်ကဲ့ကလေးကတော့မှကြတော့ကလေးကအလေးထားဖြစ်သွားအလေးထားဖြစ်ကလေးကသွားတိုက်တဲ့ခါကျချို့ဟုတ်တယ်ချို့ကလေးကသွားမတိုက်ချင်ဘူးခတ်တယ်လေတို့ကလူကြီးပုံစံသွားမတိုက်ဘူးဆိုလို့ရှိရင်အဲဒီကူသွားမတိုက်ဘူးလားမတိုက်ဘူးဆိုရင်ကြီးရင်မလာတော့ဘူးဆိုတော့ကလေးကတော့ပြောလို့လွယ်တယ်ဟုတ်တယ်ဘာမို့အခုဖြစ်နေတဲ့သွားမမဲကြီးကိုပဲဥမာပေးပြီးတော့ပေါ့နော်သွားမတိုက်ရင်ဒါပို့လာမယ်ပို့ဆိုးသွားမယ်အဲ့လိုမျိုးပြောပြရမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါเดี๋ยวအချိန်တော့မကြတော့เนาะအချိန်ပြည့်သွားပြီเนาะဟုတ်ကဲ့ပါပြီးတော့ဖုန်းခေါ်ဆိုတဲ့အချိန်လေးပြည့်သွားပါပြီပြီးတော့အခုလို့ဒီဒိုင်းရိုက်ဖုန်းခေါ်ဆိုတဲ့အချိန်မှာဆိုရင်လေခေတ္တပြုံမိအစီအစဉ်ကိုဖုန်းခေါ်ဆိုပြီးတော့ဒါအမြဲတမ်းပေါ့เนาะပြောပြပြီးနေပြိတ္တတွေနောက်ပြီးတော့ပေါ့เนาะအခုအခက်ခဲလေးတိုင်းမင်းနဲ့ပြိတ္တတွေအားလုံးကိုကျေးဇူးတင်ပါတယ်เนาะပြီးတော့ပြိတ္တတွေကခေတ္တပြုံမိအစီအစဉ်ရဲ့ Facebook page လည်းရှိပါတယ်ဒီ Facebook page မှာ comment နေနောက် message box ကနေပြီး message တွေပို့ပြီးတော့မိထားတဲ့မေးခွန်းလေးလည်းရှိပါတယ်မကြခင်မှာလေဆရာနေပြီးတော့အချိန်ရသေးပြိတ္တတွေအားလုံးအတွက်ပြန်လည်ဖြေကြားပေးသွားအောင်မှာဖြစ်ပါတယ်အခုတော့ဒီမှာခဏလေးနားပါရစေရှင် Thank you.